အမြဲတမ်းတန်တရားတွေကြည့်ဖြစ်မနေပါနဲ့တန်တရားတွေများနေရင်ကို့အတွက်တစ္ဆာရှိတဲ့လူတစ်ယောက်ကိုဘယ်တော့မှရှာဖွေနိုင်မှာမဟုတ်ဘူးတန်ရီစိတ်ပူပန်မှုတွေကကိုကိုလွှမ်းမိုးမသွားပါစေနဲ့။ဘာကြောင့်လဲဆိုတော့ကိုကိုယုံကြည်တဲ့သူနဲ့ကိုနဲ့အတူတူနေချင်တဲ့သူတွေရှာမတွေ့မှာဆိုလိုပါ။တချို့သောသူတွေကကိုဘဝတွေကိုတင်ချဖို့အကောင်းဆုံးနေပေးဖို့စစ်ဆေးဖို့အတုံးချဖို့ကိုစီကနေအကောင်းဆုံးနေထုတ်ပေးဖို့ဘဝတွေကိုဝင်လာကြတယ်။အစီအစဉ်ဆွဲပြီးတော့နေရင်မနှက်ဖြန်တိုင်းအတွက်ဘာဖြစ်မလဲဆိုတာကိုကြိုတင်ဟောကင်းထုတ်လို့ရတယ်။စိတ်ချမ်းသာစရာမကောင်းဘူးလား။လူတယောက်ကိုတန်ဖိုးတက်အောင်လှုပ်ပေးနိုင်တာကအဲ့ဒီလူရဲ့စရိတ်တာအကျင့်စရိုက်နဲ့ကောင်းတာတွေပဲ။ငွေနဲ့အင်အားကြီးမားမှုတွေမဟုတ်ဘူး။လူတိုင်းမှာအားနည်းချက်တွေလိုအပ်ချက်တွေရှိနေတာပဲဒါပေမဲ့လူတိုင်းဟာအခြေခံကောင်းမွန်မှုတွေနဲ့မွေးဖွားလာကြတာပဲလူတရားဘလောက်ပဲနှိမ့်ချနေပါစေလူသားတွေရဲ့တန်ဖိုးတော့ရှိသေးတယ်ငွေတွေရှိတာအင်အားတွေကြီးမားတာဟာတန်ဖိုးရှိတဲ့လူတယောက်ဖြစ်မလာစေဘူးစရိတ်တာတွေနဲ့လူတွေပေါ်မှာကောင်းတာကမှတန်ဖိုးရှိတဲ့လူတယောက်ဖြစ်လာစေတာဒေါသဆိုတာတခြားသူတွေရဲ့အမှားတွေအတွက်ကိုကိုကိုကလဲစားချေနေတာဖြစ်တယ်။သိက္ခူထူးဆန်းနေစရိတ်တာကောင်းမွန်မှုတွေထဲမှာပျော်ရွှင်မှုရဲ့အရင်းအမြစ်တွေရှိနေတယ်အစစ်အမှန်ကိုညံနဲ့မစင်စားပဲခံစားချက်တွေပေါ်မှာပဲမူတည်ပြီးတော့ဆုံးဖြတ်ချက်ချတဲ့သူတွေကိုဘယ်တော့မှမယုံနဲ့ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေမျိုးတွေပဲဖြစ်ပါတယ်ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်တန်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလင်းအောင်ပါ